တင်ငင်းချင်းတို့အားလုံးပဲမင်္ဂလာပါအနီမက်စ်အနီမေကတော့သမစ်ဖစ်အော်ဒီမွန်ကင်းအကယ်ဒမီစီဇန်1ရဲ့အပီဆိုဒ4ဖြစ်ပါတယ်အပီဆိုဒ4မှာမီရှာကသူဟာဆာရှာစီကနေခွဲထုတ်ထားတဲ့ကိုဘွားတစ်ခုဖြစ်ပြီးအိုင်ဗစ်ကဆာရှာကိုနှစ်ခုခွဲခဲ့ကတဆန်ကနေဖြစ်ရင်ပြန်မောင်းပေးမှာဖြစ်ပြီးဆာရှာကိုပို့ပြီးစွမ်းအားချီးမအောင်လုပ်ပေးဖို့ပဲဖြစ်တယ်အဲ့ဒါကြောင့်မီရှာနာခရ
ထွန်းထားမိပြီလို့ပြောပြတယ်အဲ့လိုဖြစ်ဖို့ဆိုရင်မီရှာကသူမကိုမုံမို့လိုတာကြောင့်သူမကအမြဲအနိုင်ကျင့်နေရတာလို့ပြောပြတယ်မီရှာကတော့ဆာရှာရဲ့အကြံကိုညှင်းလိုက်ပြီးဆာရှာကတော့သူပြောတဲ့တိုင်းလုပ်ဖို့မီရှာကိုပြောနေခဲ့ပေမဲ့မီရှာကလက်မခံတာကြောင့်ဆာရှာနဲ့မီရှာကိုဖတ်ပြီးငုံနေခဲ့တယ်အဲ့မှာအာနုစလည်းသူတို့ညီမနှစ်ယောက်လုံးကိုအတိတ်ကိုပြောင်းလဲလိုက်ရင်အသက်ရှင်အောင်လို့ပြောလို့ရတယ်လို့ပြောပြပြီးဘယ်လိုလုပ်ရမလဲဆိုတာကိုရှင်းပြနေတော့ Ivis ကအာနုစ်ကိုဓာတ်နဲ့ထုတ်လိုက်တယ် Ivis ကညီမနှစ်ယောက်ရဲ့ခန္ဓာကိုယ်ကိုအတိတ်ပြောင်းဝင်စားလာမဲ့ဒီမွန်ကင်းကိုတုံ့ပြုတ်ခိုင်းမှုကျင်းစီထားတာဖြစ်ကြောင်းပြောပြတယ်အဲ့မှာအာနုစ်ကသူ့ကိုထိုးထားတဲ့ဓာတ်ကိုပြန်ဆွဲထုတ်လိုက်ပြီး Ivis ပြန်ပြစ်လိုက်တယ် Ivis လည်းလွတ်ထွက်သွားပြီးအာနုစ်ကညီမနှစ်ယောက်ကိုအချိန်နဲ့မြေထဲကိုခေါ်လာခဲ့ကချင်းဆောင်နဲ့ပြားအေကိုကအာနုစ်တို့ကိုလာတားတယ်အေကိုက Ivis ကိုအချိန်နဲ့မြေထဲကိုခေါ်ကသူ့ရဲ့စွမ်းတွေကိုပေးခဲ့ပြီးအာနုစ်ကိုတပ်ဖို့မိန့်ပေးခဲ့တယ် Ivis ကအချိန်ကိုရက်တံပြီးအာနုစ်ကိုတတ်ခဲ့ပြီးမယ်အာနုစ်ကသူ့ကိုသူတပ်ပြန်ရှင်အောင်လုပ်လိုက်ပြီးမီရှာတို့ညီမနှစ်ယောက်ကိုလည်းအတိတ်ကိုပို့လိုက်တယ်အဲ့နာမှာသူ့ရဲ့ဓာတ် Vanessa Dono ကိုခေါ်လိုက်ပြီး Ivis ကိုခုတ်လိုက်ကအဲ့မှာ Ivis လည်းတည်ဆုံသွားပြီး Arnos ကသူ့ရဲ့ spell Ingo ကိုတုံးက Ivis ကိုတပ်ပြန်ရှင်အောင်လုပ်ပေးလိုက်တယ်။တပ်ပြန်ရှင်လာတဲ့ Ivis လည်းသူ့ရဲ့သခင်က Arnos ဆိုတာကိုပြန်မှတ်မိသွားပြီး Arnos ကိုတောင်းပန်လိုက်တယ်။ဒါပေမဲ့ Ivis ရဲ့မှတ်ညာအချို့ကပြောင်းဆုံးနေသေးတာကြောင့် Arnos က Ivis နဲ့ပတ်သက်ပြီးသူတည်သည်မြတ်မှတ်ညာတွေကိုပေးလိုက်တယ်။ Ivis ကို Demon King Arvos Behavior နဲ့ပတ်သက်ပြီးစုံစမ်းဖို့အမိန့်ပေးလိုက်က Ivis လည်းထွက်သွားခဲ့တယ်။ခဏနေတော့ Michelle ညီမနှစ်ယောက်ကအတိတ်ကနေပြန်ရောက်လာပြီး Arnos ကတော့စာမေးပွဲမှာမှတ်ပြရအောင်လို့မွန်တုတ်ကိုနေရာကျသွားထားဖို့လိုကြောင်းပြောလိုက်တော့ Sasha နဲ့ Misha တို့လည်းစာမေးပွဲကိစ္စကိုခေါင်းနဲ့ထည့်နေသေးတဲ့ Arnos ကိုကြည့်ပြီးစွန့်ဝသွားခဲ့ကြတယ်။အဲနောက်မှာ Arnos ကမွေးနေ့လက်ဆောင်အဖြစ် Misha ကိုလက်ဆုပ်တခွင်းပေးခဲ့ပြီး Misha တို့ညီမနှစ်ယောက်ကိုအောင်ပွဲခံဖို့အတွက်သူ့ရဲ့အိမ်ကိုညစာစားဖို့ခေါ်ခဲ့တယ်။အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။